channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ကြည်ဝင်သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီဇင်ဘာ1ရက်ကစ၍ပို့ကုန်လိုင်စင်ပါမင်များစနစ်တရားလျှောက်ထားရမယ်ဆိုတဲ့သတင်း။မန္တလေးတောင်တရားခွင်ကိုစနစ်တကျအခွင့်ပြုပေးသောမယ်ဆိုတဲ့သတင်း။အစရှိတဲ့ပြည်ဝင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဒီဇင်ဘာ1ရက်ကစ၍ပို့ကုန်လိုင်စင်ပါမင်များစနစ်တရားလျှောက်ထားရမယ်ဆိုတဲ့သတင်းမှာလာမယ့်ဒီဇင်ဘာလတရက်ကစတင်၍ပို့ကုန်လိုင်စင်ပါမင်များအလုံးရခိုင်တိုင်းလျှောက်ထားခြင်းကိုဖျက်သိမ်းမှာဖြစ်ပြီးလုပ်ငန်းအလုံးစနစ်ကြောင်းလျှောက်ထားရမှာဖြစ်ကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကုန်သွယ်ရေးဦးစီးဌာနမှသိရပါရယ်လာမယ့်ဒီဇင်ဘာလတရက်ကစတင်ပြီးပင်လယ်ရေကြောင်းနှင့်နယ်စပ်ရုံးချုပ်ပို့ကုန်လိုင်စင်ပါမင်များအလုံးကို TradeNet 2.0 www.myanmartradenet.com မှာလျှောက်ထားကြရမှာဖြစ်ပြီးရခိုင်လျှောက်ထားထုတ်ပေးနေတဲ့ fully online စနစ်မှာလျှောက်ထားခြင်းကိုအဆိုပါနေ့ကအစတင်၍လျှောက်ထားခွင့်ပြုရမှာမဟုတ်ကြောင်းသိရပါတယ်။ပေါ်ကုန်လိုင်းစင်ပါမင်အားလုံးအတွက်လျှောက်ထားရမှာရခိုင်ဆက်ရှင်တွေအစား session 1တခုဝယ်ရတာပြောင်းလဲသတ်မှတ်ထားပြီးပေါ်ကုန်လိုင်းစင်ပါမင်တွေအတွက်လိုအပ်တဲ့ထောက်ခံချက်တွေကိုဒီဇင်ဘာလ1ရက်မတိုင်မီထုတ်ပေးထားရှိတဲ့ထောက်ခံစာတွေကိုလုပ်ငန်းရှင်ကိုရိုင်း attach file နဲ့တင်ပြရမှာဖြစ်ပါတယ်။ဒီဇင်ဘာလ1ရက်နေ့ပိုင်းထုတ်ပေးတဲ့ပို့ကုန်စနစ်အတွက်အလိုအပ်တဲ့ထောက်ခံချက်တွေကိုသက်ဆိုင်ရာထောက်ခံချက်ထုတ်ပေးတဲ့ဌာနအဖွဲ့အစည်းများ OGAS ကိုရိုင်း TradeNet 2.0 စနစ်မှာဝင်ရောက်ချိတ်ဆက်ပေးပို့ရမှာဖြစ်ကြောင်းကုန်သွယ်ရေးဦးစီးဌာနကအတည်ပြုကြေညာထားကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးမန္တလေးတောင်တရားခွင်ကိုစနစ်တကျအခွင့်ပြုပေးသွားမယ်ဆိုတဲ့သတင်းမှာ Stay at home နဲ့မြေမဟုတ်တဲ့ဒေသတွေမှာရှိတဲ့တကိုးကြီးဖျားတွေကိုဖူးမြော်ခွင့်ပြန်လည်ခွင့်ပြုလိုက်ပြီးဆိုပါကမန္တလေးတောင်တော်တရားခွင်ကိုလည်းစေတကြခွင့်ပြုတော့ပြင်ဆင်ထားဖြစ်ကြောင်းသိရပါဗျ။ရင်းတို့ပြင်ဆင်ရမှာမန္တလေးတောင်တော်ပေါ်ရှိအထင်ကရအနေအထားကိုပြင်ဆင်ဆောင်ရွက်မှုများပြုလုပ်တာဖြစ်ပြီးဖျားမှုလာရောက်ကြမဲ့ပြည်သူတွေအတွက်အဆင်သင့်အနေအထားဖြစ်နေစေရန်စေရီပထိုးတွေကိုပြင်ဆင်ဆောင်ရွက်ရှင်းဖြစ်ကြောင်းသိရပါဗျ။ဒါပြင်တန်ရှင်ရဲ့လုပ်ငန်းတွေကိုလည်းလက်ရှိမှာတောင်တက်လန်ဝဲရနဲ့ရင်းပြင်ပေါ်မှာရပ်ပန်းစတိုက်လှုပ်ဆောင်ရဲ့ရှိတောင်းသိရပါတယ်။လမ်းမီးတိုင်တွေကိုမှဆက်လက်လှုပ်ဆောင်မှာဖြစ်ပြီးကိုဗစ် -19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီအစည်းအဝေးမှာကိုဗစ်ကာလတွင်ဖျားဖူးခွင့်ခရီးသွားခွင့်နဲ့စားသောက်ဆိုင်တွေပြန်ဖွင့်ခွင့်အပါအဝင်ကန့်သတ်ချက်တွေပြန်လည်ဖြေလျှော့ပေးသားဖို့အစီအစဉ်ခဲ့တဲ့အတွက်ခွင့်ပြုမိတ်ဆာထွက်လာခွားကတဘာရဲခွင့်ပြုပေးဖို့အတွက်ယခုခရဲကပြင်ဆင်မှုတွေကြိုတင်လှုပ်ဆောင်ထားခြင်းဖြစ်ကြောင်းသိရပါတယ်။ပတိန်ကြီးမျိုးနဲ့ပါဝင်မျိုးနဲ့ခွနဲ့မျိုးနဲ့ရှိတဲ့မန္တလေးခရိုင်မှာမဟာအောင်မြေအမရပူရာနဲ့ချဲတာဆန်မျိုးတွေမှာစတေဟုံတမတ်ခံရတာဖြစ်ပြီးမျိုးရဲ့အထင်ပြားဖြစ်တဲ့မဟာမုနိရုပ်ရှင်တော်မြတ်မန္တလေးတောင်ကျောက်တော်ကြီးဖုရားကုသိုလ်တော်ဖုရားရွှေချောင်းကြီးစန္ဒရာမုနိအစရှိတဲ့တကိုးကြီးဖုရားတွေကတော့စတေဟုံမျိုးနဲ့တွေမှာမပါဝင်ကြောင်းသိရပါရဲ့ရှင်စီဝါရေးတရားမှုရေပေါ်ကုစားရေးလုပ်ငန်းကော်မတီမှဒုတိယအကြိမ်တတိယအထုပ်ချင်းငွေချလာပြီးအကြောင်းကြားစာလျောက်ထွက်ယူနိုင်တဲ့ဆိုတဲ့တဲ့မှာကိုရိုနာဗိုင်းရပ်စ်တစ်စီ2019ကိုဗစ် -19 ကြောင့်ဖြစ်ပေါ်လာနိုင်တဲ့စီဝါရေးတရားမှုရေပေါ်ကုစားရေးလုပ်ငန်းကော်မတီမှစီဝါရေးလုပ်ငန်းရှင်တွေကိုချင်းငွေတွေထုတ်ပေးလျက်ရှိရာမင်္ဂလေးတိုင်းဒေသကြီးမှဒုတိယအကြိမ်တတိယအထုပ်ချင်းငွေရရှိသူတွေစီးရင်နဲ့ချင်းွေထုတ်ယူနိုင်ရေးဘဏ်နဲ့ချိတ်ဆက်ဆောင်ရမယ်ချိတ်ပိတ်အကြောင်းကြားစာများရွေးပြောင်းပေးရခြင်းကိုနိုဝင်ဘာလ23ရက်မနက်စေတနာ ਈ ကမန္တလေးမြို့ချဲရင်တာဆန်မြို့နဲ့88လမ်းနဲ့34လမ်းတောင်ရေရနာပုံစူပါစင်တာစတုထားထက်ရှိမန္တလေးတိုင်းဒေသကြီးကုန်တယ်များနဲ့ဆက်မှုလုပ်မှုလုပ်ငန်းရှင်များအသင်းမှာကျင်းပပါတယ်အခမ်းအနားတွေရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမန္တလေးတိုင်းဒေသကြီးညွှန်ကြားရေးမှူးဒေါ်နွယ်နီဦးမCOVID-19 ရောဂါကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးသက်ရောက်မှုတွေအပေါ်ကုစားရေးကော်မတီမှမန္တလေးတိုင်းဒေသကြီးအတွင်းလျှောက်ထားတဲ့စီးပွားရေးလုပ်ငန်းရှင်တွေအတွက်အရာရှိတဲ့ဒုတိယအကြိမ်တတိယအထုပ်ချင်းငွေစီးချင်းငွေပမာဏနဲ့ဘဏ်နဲ့ချိတ်ဆက်ဆောင်ရမယ့်ချိတ်ပိတ်အကြောင်းကြားစာတွေကိုမန္တလေးတိုင်းဒေသကြီးကုန်တယ်များနဲ့စက်မှုလုပ်မှုလုပ်ငန်းရှင်များအသင်းအတွင်းရေးမှုဦးဥကာကျော်နဲ့ရုံးဖွဲ့တဲ့ရက်ပြောင်းပေးရပါတယ်။မန္တလေးတိုင်းဒေသကြီးမှဒုတိယအကြိမ်တတိယအထုပ်ချင်းငွေအရာရှိသူ46ဦးအနေနဲ့ဘဏ်နဲ့ဆက်သွယ်ရမယ့်ချင်းငွေယူခွင့်ပြုကြောင်းအကြောင်းကြားစာတွေကိုနိုဝင်ဘာ24ရက်မှ26ရက်အထိရုံးချိန်အတွင်းမန္တလေးတိုင်းဒေသကြီးကုန်တယ်များနဲ့စက်မှုလုပ်မှုလုပ်ငန်းရှင်များအသင်းရုံးကိုလုပ်ငန်းရှင်ကိုယ်တိုင်လာရောက်၍မပုံတင်မှုရင်းကုမ္ပဏီဖြစ်ပါကဒါရိုက်တာအဖွဲ့ဝင်စီးရင်းနဲ့လာရောက်ထုတ်ယူမဲ့သူရဲ့မပုံတင်မှုရင်း SME လုပ်ငန်းရှင်ဖြစ်ပါကလုပ်ငန်းလိုင်စင်လာရောက်ထုတ်ယူမဲ့သူရဲ့မပုံတင်မှုရင်းကိုယ်စားလှယ်လွှဲစာတော့တပါးရဲယူဆောင်ရဲ့ထုတ်ယူနေကြောင်းသိရပါရရှင်။
Now phong thuyền bầu nè, bên lề riêng ngang quyền bao cô gỗ thành chỗ này mà cả, sai biểu ye cái nào nè, lưu mu si qua phong thiếu đôi trai ye gỗ thao cú phía xe mẹ số vậy thế mà. Nhưng mà bây giờ riêng ngang quyền bao cô gỗ, riêng cái này thành chỗ này mà cả, nay ngay sẽ phải gì thiết để ai đi đan từ đây mà xí ye, riêng ngang quyền miền nhà sai biểu miền phía chỗ phía trung gì mà chỉ bi, phía chỗ lề từ đây phía quyền miền nhà cha thao si qua ye cái nào nhà, sẽ học phía sau này cả, lưu mu si qua phong thiếu đôi trai ye gỗ thao cú phía xe mà phía trang tiệt vào đây. ELD ညစ်ကြီးရဲ့ရေချိုးထွက်ပေါက်ကိုပေါက်ဖြစ်တဲ့ရှန်ကုန်မြစ်ပတိန်မြစ်တက်ကဲတောင်မြစ်ရွှေမြစ်ကျမလုံမြစ်ကျင်းစလူမြစ်ဖြာပုံမြစ်ဘိုးကလေးမြစ်နဲ့တန်တဲ့မြစ်တို့ပင်လယ်ပြင်ရေငန်ခွေပေါက်များဖြစ်တာကြောင့်မြို့ဝကျွန်းပေါ်နဲ့ရေငန်ဝင်ရောက်ရာဒေသများ ELD ညစ်ကြီးကနေဖြာစင်းလာတဲ့ပင်လယ်ထွက်ပေါက်မြစ်ကိုပေါက်မှာရေငန်ဝင်ဦးမြင့်ရေတက်စီအတွက်ရေငန်ဝင်ရဲ့အဲ့ဒီမြစ်ကိုပေါက်ကရေတံခါးနဲ့ထိန်ချုပ်နိုင်မယ်ဆိုရင်လေယာဉ်စိုက်ပျိုးရေးနဲ့အခြားစိုက်ပျိုးရေးကဏ္ဍတွေပြောင်းလဲသွားမှာမှန်ပါပင်လယ်ညစ်လက်တွေဖြစ်တာကြောင့်တရားမဝင်ဝင်ရောက်မှုကိုလည်းနိုင်ငံတော်လုံခြုံရေးအနေနဲ့ထိန်ချုပ်နိုင်မယ်နာဂိလို့ရေပေးအန
ရှေးရင်းမြင့်နဲ့မြချောင်းမြဖုံမျိုးတွေ့တဲ့ဦးစီးဌာနမှာညွန်ကြားရေးမှုချုပ်ငင်းဦးဆုံးမြင့်ကပြောပါရင်နိုင်ငံအတွက်အရာဝတီမြက်ကရေးပါပြီးတန်ရင်းမြင့်နဲ့ကလတန်မြက်ကလည်းအရေးပါရရှိရာရခိုင်ပြည်နယ်ရှိကလတန်မြက်ကိုရေတံခါးဖြင့်ထိန်ချုပ်၍စီစဉ်လာတဲ့ရေချိုးကိုထိန်သိမ်းခြင်းဖြင့်ရေချိုးလိုအပ်နေတဲ့စစ်တွေမြို့အတွက်ရေချိုးလုံလောက်စွာသုံးစွဲနိုင်မှာဖြစ်ပြီးတရုတ်
ောင်ဦးစိုးမြင့်ကဖြည့်ဆို့ပြောကြားပါတယ်။ရိုင်းမြစ်တီနိုင်ငံပေါင်း9နိုင်ငံကိုဖြတ်သန်းစီစဉ်ရာထိုနိုင်ငံတို့ရဲ့ရည်အားလျက်စရရှိရေးနဲ့စိုက်ပျိုးရေးအတွက်ဒီနေ့တန်လူသားတို့ကိုအကျိုးပြုလျက်ရှိရာမြန်မာနိုင်ငံရဲ့အသက်သွေးကြောင့်မှအရေးပါတဲ့ ARD မြစ်တီရေငန်ဝင်ရောက်တဲ့မြစ်ပေါက်ကိုခုကိုရေထိန်တကားတည်ဆောက်မှုနဲ့အနာဂတ်မှာလူရည်တိုးဝါလာမှုကထိန်းချနိုင်မယ့်စံတမားစိုက်ပျိုးထုတ်လုပ်မှုကိုတုံ့ပြန်ထုတ်လုပ်နိုင်မယ့်အပြင်ဟိုက်ဒရိုပါဝါနဲ့ရေအားလျက်စအသုံးပြုနိုင်လျက်ဒေသဖွံ့ဖြိုးမှုကိုလည်းအထောက်အကူဖြစ်စေမှာဖြစ်ကြောင်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်ပြည်ရင်းသတင်းအစီအစဉ်ကိုတော့ဒီမှာရနာခြင်းပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။